ကွင်းဝင်နေပါရမိသားစုတွေအတွက်လူနေမှုစင်တန်းမြန်မာလာအောင်ချင်းွေထုတ်ပေးနေတဲ့အဖွဲ့တွေမှာနောက်ထပ်လုပ်ငန်းတွေချဲ့ထွင်ဆောင်ရွက်ဖို့နဲ့ MFI အသေးစားချင်းွေလုပ်ငန်းစဉ်တွေပုံမှုချုံးမွေလာဖို့အတွက်ချင်းွေထုတ်ချီးပေးနေတဲ့အသေးစားငွေကြီးလုပ်ငန်း၅ဘွဲ့ဟာနှိပညာပံ့ပိုးပေးတဲ့ကုမ္ပဏီတစ်ခုနဲ့လက်မှတ်ရေးထိုးခဲ့ပါတယ် တခြားအသေးစားချင်းွေလုပ်ငန်းနဲ့အနေနဲ့လည်းပုံမှန်ဘဏ်ဝန်ဆောင်မှုထက်ဈေးသက်တာတဲ့ခင်မီဘဏ်အရေးဝန်ဆောင်မှုဆိုင်ရာဆော့ဝဲစနစ်ကိုအသုံးပြုဖို့တိစောက်ဝတ်ကုမ္ပဏီကအကြံပြုပြောဆိုလိုက်ပါတယ်ဟိုကျွန်တော်အနေနဲ့ကတော့ဒီအသေးစားချင်းွေလုပ်ငန်းဒီနောက်ထပ်အများကြီးတိုးထက်ဖို့ကြံသေးတယ်ဒါပေမဲ့အဲ့လိုမျိုးတိုးထက်ဖို့ဆိုတော့ဒီနှိပညာတွေမသုံးမနဲ့မဖြစ်နို
ဲနေရာမှာရောက်လာတယ်အဲ့တော့အခုသီးသန့်ချင်းဝင်လုပ်ငန်းကမြန်မာနိုင်ငံမှာ186ခုရှိတယ်သူတို့ကပတ်စံချီရတာလူ3000ခွဲရှိတယ်အဲ့ဒီ3000ခွဲကနေပြီးတော့နောက်ထပ်အများကြီးတက်ဖို့ရှိတယ်ဒါပေမဲ့အဲ့3000ခွဲကနေပြီးတော့အများကြီးတက်ဖို့ဆိုတော့သူတို့ရဲ့ဥစားဒီဟိုဥစားပတ်စံချီရဲ့ဟို loan officer တွေပေါ့နော် loan officer တွေအဲ့ဒီအဲ့လိုမျိုးဒီဝန်ထမ်းတွေကိုအများကြီးထက်ချက်ဖို့ကမဖြစ်နိုင်တော့ဘူးဘာဖြစ်လို့ဆိုတော့အရန်ဟိုကဖြစ်နေဟိုချက်တင်းနေပေါ့နော်အဲ့တော့နှီးပညာကိုသုံးမှရမယ်ဒီစားငွေကြေးလုပ်ငန်း MFI ဟာလူပေါင်း 3,000 ကျော်ကိုငွေကြေးဝန်ဆောင်မှုပေးလျက်ရှိပြီးတော့ကျေးလက်နဲ့လမ်းပန်းဆက်သွယ်ရေးခက်ခဲတဲ့ဒေသတွေကဝင်ငွေနှဲပါတဲ့လုပ်ငန်းရှင်တွေကိုအဓိကဝန်ဆောင်မှုပေးနေတာဖြစ်ပါတယ်။ကျမတို့ကဒီ microfinance software ကိုကျမတို့ကဝယ်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဥစားဒီ software ကကျမတို့အလုပ်လုပ်တဲ့အချိန်မှာပို့ပြီးတော့ဝန်ထမ်းတွေတက်တက်တတာနဲ့အလုပ်လုပ်လို့ရမယ်။အဲထွက်လာတဲ့ report တွေကလည်းအဲလက်လက်ပပဖြစ်မယ်။ပြီးသွားတဲ့အချိန်ကျရင်အဲကျမတို့အမှားယွင်းနေတာပေါ့နော်။အမှားယွင်းနေပြီးတော့ဒီဟာအဓိကအရေးကြီးတယ်။ microfinance လုပ်ပြီးဆိုရတဲ့ microfinance software ရှိမှပဲသူကအဆင်ပြေတာလေ။အဲ့တော့ microfinance software ကိုကျမတို့သုံးပြီဆိုရင်အဲဘာပဲဖြစ်ဖြစ်အထဲမှာ institution အကောင့်လာတာပေါ့နော်။အဲ့တော့ပြီးသွားရင်ကျမတို့က FRT ကိုလည်း report လုပ်ရတယ်။ report လုပ်တဲ့အချိန်ကျ reporting system နဲ့ပို့ပြီးတော့အဆင်ပြေလာတာပေါ့။ဟုတ်။ Mosoni system ဟာအသေးစားငွေကြေးလုပ်ငန်းတွေအတွက်အထူးပြုလုပ်ထားတဲ့ဗန်နိုင်းဝန်ဆောင်မှုဆိုင်ရာ software တစ်ခုဖြစ်ပြီးတော့မိုဘိုင်းပတ်စံလွှဲပြောင်းနိုင်တာငွေပေးချေဖို့အတွက်အလိုလျောက်သတိပေးတဲ့စာတူပို့စနစ်ချင်းငွေအတွက် data ကောက်ယူရာမှာ internet ချိတ်ဆက်မှုမလိုဘဲနဲ့ offline အသုံးပြုနိုင်တာတွေကိုပြုလုပ်နိုင်ပါတယ်။ဒါကြောင့်မြန်မာနိုင်ငံကဝင်ငွေနှဲပါတဲ့မိသားစုတွေအတွက်ချင်းငွေထုတ်ချပေးနေတဲ့အသေးစားငွေကြေးလုပ်ငန်းငါးဖွဲ့ဟာစက်တင်ဘာလ20ရက်နေ့မှာ Novelty Hotel မှာနှီးပညာပိုင်းဆိုင်ရာပံ့ပိုးပေးတဲ့ကုမ္ပဏီနဲ့လက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါတယ်။ကျမတို့ခိုင်ပန်းနူပါ။